အားလုံးပဲမင်္ဂလာပါဟေးသမန်းဆိုကနေပြီးတော့ကျွန်တော်ကတီရှပ်ဝတ်တဲ့အချိန်မှာဘယ်လိုမျိုးပို့ပြီးတော့ကြည့်ကောင်းအောင်ဝတ်တင်နေဆိုတဲ့အကြောင်းအရာကိုပြောပြပေးသွားမှာဖြစ်ပါတယ်။ယောက်ျားလေးတွေကတီရှပ်ဆိုလို့ရှိရင်အမြင်နဲ့ဝတ်နေကြအဝတ်အစားတစ်ခုဖြစ်တဲ့အတွက်အားလုံးပဲသဘောကျမယ်လို့မျှော်လင့်ပါတယ်။ပထမဆုံးအချက်ကတော့ကျွန်တော်တို့တီရှပ်ဆိုတာကတီရှပ်ဆိုတာကခန္ဓာကိ
ပါတယ်အဲလောက street style ဝတ်တဲ့လူတွေဒီအပွားတွေအပွား style ဝတ်တဲ့လူတွေကလွဲလို့ရှင်ကျွန်တော်တို့ဒီရိုးရိုးတာမန် casual အတွက်ကတော့ t-shirt ဆိုလို့ရှင်ကျွန်တော်တို့အပွားဟိုကျွန်တော်တို့ခန္ဓာကိုယ်နဲ့ perfect fit ဖြစ်နေရဲ့ t-shirt size မျိုးကိုရွေးချယ်တင်ပါတယ်ကျွန်တော်ဆိုလို့ရှိရင်ဒီပခုံးပခုံးနေရာမှာပခုံးနေရာမှာဒီပခုံးအယိုးကိုအစွန်းလဲမကြမနဲ့ဒီချုပ်ယိုးအတိုင်းကဒီပခုံးယိုးတဲ့တဲ့ပုံမှာရှိနေတဲ့ T-shirt မျိုးကိုကျွန်တော်ရွေးပါတယ်ပြီးတော့ခန္ဓာကိုယ်ကလည်းကျွန်တော်ဒီ T-shirt အရှိကလည်းကျွန်တော်ဒီဘောင်းမီအပေါ်ကျွန်တော်ဟိုပထမအဦးဆုံးပြောခဲ့ဘူးတလို့မျိုးကျွန်တော်ဒီ underwear အပေါ်မှာတင်နေတဲ့underwear အပေါ်လောက်ပဲရှိနေတဲ့အရှိမျိုးအဆုံး underwear အပေါ်မှာစုံးသွားတဲ့ T-shirt အရှိလောက်မျိုးပဲကျွန်တော်တို့ရွေးချယ်ပါတယ်အနောက်ကကြည့်ရင်လည်းဒီတင်မအပေါ်မှာတင်နေတဲ့ဒီ T-shirt အရှိမျိုးလောက်ပဲကျွန်တော်ရွေးချယ်ပါတယ်အဲ့ဒါကလုံးဝခန္ဓာကိုယ်နဲ့ perfect fit ဖြစ်နေတဲ့ T-shirt size ပဲဖြစ်ပါတယ်ဒုတိယအချက်ကတော့ကျွန်တော်တို့ဒီ T-shirt ဝတ်တဲ့အချိန်မှာကျွန်တော်တို့ဒီလက်တွေကလက်ကလက်ရှည်ဝတ်တဲ့ဆိုရင်တော့ထားလိုက်ပါတော့လက်ရှည်ဝတ်တဲ့ဆိုရင်နောက်မှကျွန်တော်တို့ဒီလက်ကိုဒီဟို T-shirt ဆိုတာကလောကဟိုတွတ်တွတ်လက်လက်ဖြစ်စေဖြင့်ဟိုအဝတ်အစားဖြစ်တဲ့အတွက်ကျွန်တော်တို့လက်အရှည်အတိုင်းမထားမနဲ့လက်ကိုဒီတံတောင်စစ်နာအထိကျွန်တော်တို့တွန်ပြီးတော့တင်လိုက်မယ် T-shirt ဆိုတာခောက်ပြီးတော့တင်ရတဲ့အရာမဟုတ်ဘူးတွန်ပြီးတော့တင်လိုက်မယ်ကျွန်တော်ဒီလက်တို့ဆိုရင်လည်းလက်ကဥမာတချို့ T-shirt တွေဆိုကျွန်တော်လက်ရှည်နေတတ်ပါလေလက်ရှည်နေတဲ့အချိန်မှာကျွန်တော်ဒီဟာကိုဥမာတစ်ခေါက်ခေါက်တင်လိုက်မယ်အဲ့လိုတစ်ခေါက်ခေါက်တင်ပြီးတော့ကိုတိုင်းကအဲ့လိုမျိုးဒီ T-shirt ဝတ်ထားပြီးတော့ဟိုလုံးဝတက်ကြွနေတဲ့လုံးဝ casual smart casual ဖြစ်နေတဲ့လူငယ်တယောက်ဒါမှမဟုတ်လူတယောက်အဖြစ်ပုံဖော်လို့ရအောင်ကျွန်တော်တွေဝတ်ဆင်ကြပါမယ်တတိယအချက်ကတော့ကျွန်တော်အမြဲတမ်းပြောနေကြaccessory ဝတ်ဖို့ပြောမှမမေ့ပါနဲ့ T-shirt ဆိုတာအရန်ရိုးရှင်းတဲ့အဝတ်အစားတစ်ခုဖြစ်တဲ့အတွက်ကျွန်တော်ဥပမာဒီနိုင်ဝတ်လိုက်တာမျိုးမျက်မှန်တက်လိုက်တာမျိုးဥပမာဟိုကျွန်တော်ကဆွဲချိုးမကြိုက်ဘူးတချို့ကြဆွဲချိုးပပလေးဆွဲလိုက်တာမျိုးအဲ့လိုမျိုးတွေဝတ်ဆင်ဖို့လိုအပ်ပါတယ်တချို့တွေကြောင့်နိုင်တွေဒီမျက်မှန်တွေအပြင်တချို့တွေကြောင့်ဒီလက်မှာလက်ပတ်ကလေးဟိုလက်ပတ်ကလေးဝတ်တာမျိုးလက်ပတ်ဆိုတာလေယောက်ျားလေးဆိုတာကကျွန်တော်လက်ပတ်မှာပပလေးတွေရှိရယ်ပပလေးဘောနော်ပပလေးမထင်တထင်ဥမာအနီရောင်လေးအပြာရောင်လေးတွေအမဲရောင်လက်ပတ်လေးအဲ့လိုမျိုးဝိတာကပို့ပြီးတော့ဒီ T-shirt ပေါ်မှာပို့ပြီးတော့ဟိုမိုက်သွားစေမဲ့ပို့ပြီးတော့ကြည်ကောင်းသွားစေမဲ့ accessory တွေပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တီရှပ်နဲ့ဂျင်းပန်ဝတ်တဲ့အချိန်မှာကျွန်တော်တို့ဒီမြန်မာနိုင်ငံရာသီဥတုနဲ့ဆိုလို့ရှိရင်အများနဲ့ slipper ဝတ်တယ်ကျွန်တော်ကိုယ်တိုင်ကလည်း slipper ဝတ်တယ်ဒါပေမဲ့ဖြစ်တဲ့နာကတော့ကျွန်တော်တီရှပ်ဝတ်တဲ့အချိန်မှာ sneaker လေးတွေ shoe လေးတွေ light ဖတ်တဲ့ perfect light ဖတ်တဲ့ shoe လေးတွေဝတ်ဖို့ကျွန်တော်အကြံပေးချင်ပါတယ်ဒီ T-shirt နဲ့ jean နဲ့ဝတ်ထားတဲ့အချိန်မှာလူခန္ဓာကိုယ်မှာလုံးဝအယိုးရှင်းဆုံးဖြစ်နေတဲ့အတွက် shoe ဝတ်လိုက်လို့ရှင်ပို့ပြီးတော့ကြည်ကောင်းတဲ့လုံးဝအပြစ်ပြောစရာမရှိတဲ့ style မျိုးဖြစ်သွားစေပါတယ်ခင်ဗျာနောက်တစ်ချက်ကတော့ကျွန်တော်တို့ဒီယောက်ျားလေးခန္ဓာကိုယ်ရှိတ်တယ်ဖြစ်ပါတယ်အဲ့ဒါကဘာလို့လဲဆိုတော့ T-shirt ကခန္ဓာကိုယ်အပေါ်ဆုံးမှာတလွှာလေးရှိတဲ့အင်းဒီဖြစ်ပါရဲ့အဲ့ဒီအချိန်မှာကိုယ်ခန္ဓာကိုယ်ပေါ်မှာဥမာအရှိတိုင်းမဟုတ်ရင်တော့မှ60ရာခိုင်နှုန်း80ရာခိုင်နှုန်းလောက်ကကိုယ်ခန္ဓာကိုယ်ကဘလို့ shape မျိုးဖြစ်နေတယ်ဆိုတာပေါ်လွင်ပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တဲ့အဓိကအကြောင်းက T-shirt ဖွင့်လို့ရှင်ပို့ပြီးတော့ကြည့်ကောင်းစေဖို့ကျွန်တော်တို့ဒီယောက်ျားလေးကိုနှိုက်ကလည်းကျွန်တော်တို့ exercise လုပ်ဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီဖွင့်ချချင်တယ်ဆိုရင်ကျွန်တော်တို့ပြေးကြမယ် diet တွေလုပ်ကြမယ်ကျွန်တော်တို့ muscle တက်ဖို့ဝေးမှကြမယ်ချင်းနေသွားကြမယ်တခြားအားကစားဘယ်နည်းမဆိုလုပ်လို့ရပါတယ်ကျွန်တော်ခန္ဓာကိုယ်မှာဒီခန္ဓာကိုယ်က shape ကိုကြည့်ကောင်းစေမယ်ယောက်ျားဆန်စေမယ် shape မျိုး
ဖြစ်ဖို့လိုအပ်ပါတယ်အဓိကအခုပြောသလိုမျိုးကျွန်တော် T-shirt ဝတ်လိုက်တယ် T-shirt ဝတ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီလက်မောင်းအသားပေါ်လာတယ်လက်မောင်းမှာဆိုမရှိပဲနဲ့လက်မောင်းလေးရတိတိလေးဖြစ်နေအောင်မျိုးဆိုလို့ရှိရင်ဒီ T-shirt နဲ့ကြည့်မကောင်းလို့မြင်ပါတယ်နောက်တစ်ခုကချက်ပါဒီ T-shirt နဲ့ကျွန်တော်ရဲ့ဒီချက်ကဒီရင်အောင်ကကျွန်တော်တို့ဟိုထွက်နေတဲ့ထွက်ရှိသိင်းရှိလိုက်တဲ့အရွယ်အစားတွေပါရှိနေလို့ဆိုရင် T-shirt ဝတ်တာလုံးဝ perfect ဖြစ်စေပါတယ်အဲ့တော့ကျွန်တော်တို့ဘယ်အဝတ်အစားပဲပို့ရဲ့ T-shirt မှမဟုတ်ပါဘယ်ဝတ်အစားပဲပို့ဝင်ကျွန်တော်ခန္ဓာကိုယ်ကိုလိုအပ်တဲ့ရှိတ်မျိုးလိုချင်တဲ့ရှိတ်မျိုးဖြစ်အောင်ကျွန်တော်တို့လှုပ်ဆောင်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ယောက်ျားလေးဆိုတာကပိန်ချင်လို့ဒါရက်တစ်ခုတည်းလုံနေလို့မဖြစ်ပါဘူးကျွန်တော်တို့ရှိသိင်းရှိလိုက်တဲ့မာဆာတွေရောရှိသိင်းဖို့ကျွန်တော်တော့အကြံပေးချင်ပါတယ်ကျွန်တော်ကိုယ်တိုင် 6 pack တွေအစီရေကင်းနေတာမှမဟုတ်ပါဘူးကျွန်တော်မှလည်းအစီရေရှိပါတယ်အပိုင်းမှလည်းဖိုက်ခောက်တွေရှိပါတယ်ဒါပေမဲ့လိုအပ်တဲ့ရှိသိင်းရှိလိုက်တဲ့ကြော်သားမျိုးတွေရှိဖို့ကျွန်တော်တော့အကြံပေးချင်ပါတယ်ခင်ဗျာနောက်ဆုံးအချက်ကတော့ကျွန်တော်တို့ grooming routine ပဲဖြစ်ပါတယ်အဲ grooming routine ကဒီ T-shirt မှမဟုတ်ဘဲနဲ့တခြားအရာတွေနဲ့လည်းကျွန်တော်တို့လိုအပ်ပါတယ် grooming ဆိုတာကကျွန်တော်တို့ဟိုအရင်ကပြောခဲ့တဲ့လိုမျိုးတသက်ရရတသက်ရရေချိုးမယ်မျက်နှာလှုပ်ထားမယ်စပင်းလှုပ်ထားမယ်ဒီမျက်နှာရည်စပင်းတွေအပြင်ကျွန်တော်ရဲ့ဟိုအမွှေးဟိုမွှေးမွှေးတန်ချိုင်လေးဖြစ်နေမယ်လုံးဝအချွေးနှံ့မနှံ့နေဘူးအဲ့ဒါလေးအကုန်လုံးက grooming ပဲဖြစ်ပါတယ်စပင်းကိုလည်းတသက်ရရဖိထားမယ် T-shirt နဲ့စပင်းတသက်ရရဖိထားမယ်လုံးဝတက်ရက်နေရလုံးဝ smack look ကိုရနေတယ်ဆိုလို့ရှိရင်ကျွန်တော်အားလုံးအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ဒီအချက်တင်တဲ့ like ပြီးတော့ကျွန်တော်ညီကိုတွေလည်းဒီ T-shirt နဲ့ဘလို့မိုက်အောင်နေကြမလဲဆိုရဲ့ဟာကိုစဉ်းစားရင်းနဲ့ကျွန်တော်အကြံပေးချင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ပါမယ်ခင်ဗျာ